င်္ဂလာပါ CD Channel ကနေပြီးတော့ကြိုဆိုလိုက်ပါရစေစစ်ခွေးလို့ပဲခေါ်ရဲဆိုတဲ့ခေါင်းစဉ်နဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တင်ဆက်သူတီဟာပါ CDM လောက်လာတဲ့အထဲကကျွန်တော်တည်တဲ့တက်ကြည်ကြီးဇနေမောင်တာအကြောင်းမျှဝေခြင်းပါတယ်ဗျာသူ့ဇနေရဲ့အာထက်တန်ပုံကပေါ့ဗျာကျွန်တော်တို့အဖြစ်နဲ့လည်းနည်းနည်းစင်တူတာဟူဇနေမောင်တာနှစ်ယောက်စလုံးကတော်လိုင်းအပေါ်မှာတော်တော်လေးစိတ်အားထက်တန်ကြတယ်အကူကြီးခိုင်ဇာရှိရင်အာမနာနဲ့ပြောတော့ဆိုတဲ့အစကားကိုတွန်းတွန်းပြောတာပါပဲခိုင်ဇာမလိုပါဘူးညာတော်လိုင်းရဲ့အတွက်ဆိုရင်မိသားစုတပွဲတတ်နိုင်တာဝါလုတ်ကြတာပေါ့လို့အမြဲပြောရပါတယ်ပြည်သူနဲ့တော်လိုင်းရဲ့အဖွဲ့တွေအတွက်လိုအပ်မယ်လို့ထင်တာမှန်သမျှကြုံခဲ့တွေ့ခဲ့ရတဲ့အတွေ့အကြုံနဲ့ရှင်ရင်အမြဲလို့အကြံပေးကြတယ်ဒီလိုနဲ့သူတို့အကြောင်းလေးကထဲထဲဝင်ဝင်ဆက်စုမိရှိတော့ထွက်လာပြီးတာတော့တော်လိုင်းရဲ့အတွက်ဇနေမောင်နဲ့နှစ်ယောက်စလုံးအားကျိုးမှန်တဲ့ပြန်ပါဝင်ခြင်းနဲ့တွေ့ရတော့အရင်လေးစားမိပါတယ်။အာနာသိမ့်ဖြစ်စဉ်ဖြစ်ပြီးအကျန်းဖက်စစ်တပ်ရဲ့စံနှက်ပြပြီးသူတွေကိုရရက်ဆက်ဆက်လှုပ်ရက်တွေကိုမင်းတွေ့ခဲ့ရတဲ့ဇနေလောက်သူကစီဒီမလှုပ်နိုင်သေးတဲ့တက်ကြကြီးကိုအမှန်တရားကိုသိမြောပြောပြရပါတယ်။တက်ကြကြီးဘက်ကြတော့လဲအသက်အာနာရဲ့မထိပ်ပါနိုင်တဲ့အထိုင်တက်မျိုးမှနေရတာရဲ့ပြီးသူနဲ့ထိတ်တဲ့ရင်ဆိုင်ရတဲ့အခြေအနေမျိုးမဟုတ်တာရဲ့မိဘတွေကပါစစ်သားဖြစ်ပြီးအခုထိတက်ထဲမှနေနေတော့လုံးဝသဘောမတူတာရဲ့ဆိုတဲ့အချက်တွေကြောင့် CDM လို့ခုခက်ခဲနေရပါတယ်။နေနေညညဇနေလို့သူကဖုန်းဆက်ပြီး CDM လို့ခုပြောတယ်။တက်ကြကြီးကလည်းအမှန်တရားကိုမျက်နှိုးတယ်ဆိုပေမဲ့ထက်တွေ့စဉ်းစားရတဲ့အချက်တွေရင်ဆိုင်ရမယ့်ဒုက္ခတွေနဲ့ဆိုတော့အများအားပြဿနာတွေဖြစ်လာတော့တယ်။ညီမကတူလူကောင်းမှလည်းသိတယ်။ပြည်သူကိုနှိပ်စက်မဲ့သူမဟုတ်ဘူးဆိုတာလည်းကောင်းကောင်းသိတယ်။ဒါပေမဲ့ကိုယောက်ျားကိုခုလိုမတရားရဲ့အဖွဲ့အစည်းထဲမှာမနေစေချင်တော့တာ။နောက်ဆုံးညီမဘလောက်တောင်ပြောလဲဆိုတော့သူနဲ့ဖုန်းပြောတိုင်းညီမသူ့ကိုစစ်ခွေးလို့ပဲတောက်လျှောက်ခေါ်တာ CDM လုံးမမခေါ်တော့တာတဲ့သူပြောတာကြတော့ကျွန်တော်တို့လှမ်းသွားရပါတယ်ဟာညီမလေးနေကျန်းလာကြည်လားအာကြီးနဲ့ဟာဆိုတော့လင်မယန်းတို့လုံးကယန်နေရလေရဲ့ယောက်ျားတက်ကြကြီးကလည်းဟုတ်ရဲ့ကိုကြီးရဲ့တကယ်ခေါ်တာတဲ့နောက်ဆုံးတက်ကြကြီးညီလေးကအမှန်တရားအတွက်အကုန်လုံးကိုစွန့်ပြီး CDM လို့ဖို့ရွေးချယ်ခဲ့ရတယ်အဲ့လိုလေလို့ရောတက်ကြကြီးအဖေဖြစ်တဲ့စစ်သားကြီးကလည်းကြမ်းပါတယ်သူ့သားထွက်သွားတာတိတာနဲ့သူ့သားရဲ့အမှတ်ပုံတင်ကိုယူပြီးသူ့သားကိုဖမ်းပေးဖို့စစ်တပ်ကအကြီးအကဲတွေစီဒါငါ့ကောင်ရဲ့အမှတ်ပုံတင်ပါဒီကောင်ထွက်သွားပါပြီဖမ်းပေးကြပါဆိုပြီးသူကိုယ်တိုင်သွားတိုက်ပါတဲ့ဗျာဒါပေမဲ့တက်ကြကြီးဇနေမောင်နှံဟာသူတို့ရွေးချယ်ခဲ့တဲ့အမှန်တရားအတွက်ဘာကူမှမကြောက်ခဲ့ပါဘူးဘာအခက်ခဲမှမမူတော့ပါဘူးမလာတကောင်ကြောင့်မိသားစုတွေပါစိတ်ဝင်ကြွဲရတယ်ရင်နာဖို့ကောင်းပါတယ်စစ်တပ်ရဲ့ဝါရမိုင်းတွေမိပြီးအမားမှမခွဲခြားနိုင်တဲ့အဖေလို့သူလည်းအများဆုံးပြောင်းလဲပါစေလို့ဆုတောင်းမိပါတယ်မိဘရဲ့အမြင်တွေလွဲမမှုအတိငယ်လွဲမမှုတွေနဲ့ချုပ်ကိုက်ထားခံရတဲ့ကြားထဲကအမှန်တရားဘက်ရအောင်မျက်နှာမူခဲ့တဲ့တက်ကြကြီးကိုလည်းအယံလေးစားမိပါတယ်ကိုယောက်ျားလမ်းမမရအောင်ချော့တကာချောက်တလက်နဲ့စွဲကုန်နိုင်ခဲ့တဲ့ဇနေးဖြစ်သူကိုလည်းအယံလေးစားရပါတယ်သူ့လိုဇနီးတွေအများကြီးလိုအပ်ပါလားလို့ပဲတွေးမိပါတယ်ဒီလိုနဲ့ပဲကျွန်တော်စကားကောင်းနေပြန်ခါနေလေးမှာညီမလေးအခုရောနှစ်ယောက်ကြားကိုဘယ်လိုခေါ်တော့လို့မေးလိုက်တဲ့ခါကျတော့ဟောနေုပ်သားရှက်ရှက်နဲ့ရင်မောကြပြန်ပါတယ်တေးကြပါတယ်မောင်ဒါမှမဟုတ်ကူကူတော့ယွယွရရနဲ့ခေါ်နေတော့မှာပါကိုဘွားကူပိုင်ဆိုင်ခွင့်ရပြီးလွတ်လပ်မှုအပြစ်နဲ့ဘွားကူဖြစ်သားကြတော့မှာပါအပြန်လာနားလဲမှုတွေနဲ့ပေါ့ပျော်ပျော်ရွှင်ရွှင်ရှက်ဆက်ကြတော့မှာပါဒီညီလေးနဲ့ညီမလေးတော်လိုင်းရင်မှာတစ်ချက်ပိုးပြီးပါဝင်နိုင်ပါစေကြောင်းအဖိုးတန်သူတွေဖြစ်ကြပါစေလို့ဆုတောင်းပေးမိပါတယ်ဗျာအားလုံးကျေးဇူးတင်ပါတယ်